အမရဲ့အေးအဲ့ဒီမိမယူးများသွားပြီလားမသိဘူးဟုတ်မှာပါကြောင်တောင်ဖြစ်သွားတာပဲနေမှာဟွန်းပစက်ချမ်းသာတဲ့လူဆိုတော့ထောင်လို့အရာမျိုးအိမ်မက်တောင်မှဖူးမှာမဟုတ်ဘူးတကယ်လက်တွေ့ထောင်နေလဲရောက်တော့စိတ်တရားကြောက်ကြရဖြစ်ပြီးတော့ကြောင်တောင်ဖြစ်သွားတာနေမှာပေါ့ကျမတေချာတော့မပြောတတ်ဘူးသူ့ပုံစံကြည့်ရတာကြောင်တောင်တောင်နဲ့စိတ်မမှန်တဲ့ပုံစံမျိုးတော့မဟုတ်ဘူးထင်တယ်ဟဲ့အခုတက်ခမ်းလားနေအမျိုးလေဖက်နဲ့နေရအဲ့မိမဘက်ကပါပြီးပြောနေရတာလေကျမသူ့စိတ်ဓာတ်ကိုသဘောကျလို့ပါတကယ်ရဲရင်နဲ့တတိရှိတဲ့မိမပုံစံပေါက်နေလို့အမေညကသူမြတ်သွားပြီးအားကြနေသေးတယ်ဟိုကတထေးဘာပဲဖြစ်ဖြစ်ငွေနဲ့ရှင်းနိုင်တယ်ညကလမ်းဘေးကကောင်းမှပြီးတော့သူမြတ်ရင်မှာကတ်နေရတာသွားပြီးအားကြမနေနဲ့ဟောင်းမရွှေကျမအင်းကြီးတော်လဲလာအောင်မနော်ကြွားကြွားအော်ခဏနေဦးညီရှင်းလျှောက်ဘယ်လိုလုပ်မယ်လို့စဉ်းစားထားတယ်ဘာလို့လဲမရွှေဟဲ့ငါ့အင်ကပြောင်းဖို့ကိစ္စကိုပြောနေတာလေကျမမသွားစရာနေစရာမရှိမှန်းမရွှေသိပါတယ်အေးလေသိလို့လဲညီကိုလက်ခံထားတာလေအခုညီတို့ကြောင့်ငါရဲ့စီးပွားရေးလည်းပြက်ပြီအိမ်ကိုတော့ရောင်းရမယ်ဂိမ်းဆိုင်နေပြီဒါတော့မှညို့ကျုပ်ကလက်ခံထားအောင်မလားငါသဘောထားတော့အပြက်ပြောပြီးပြီနော်ကျန်တာတော့ညီးပိုင်မယ်ကိုယ့်ကိုစဉ်းစားပေါ့ကဲသွားတော့ဟုတ်ကဲ့ပါမရှင်အိမ်ရောင်းမယ်လို့သာပြောရတာဒီအိမ်ကအစိမ့်တေတည်ထားတဲ့အိမ်ဝယ်မဲ့တော့ရှိပါမလားမသိစိတ်ညစ်ပါတယ်ခင်ဆင်မဒီကလေးကလူနာရောကားအက်ဆီဒန့်ဖြစ်တဲ့လူနာလေဆင်းသွားပြီရှင်မနေ့ကဆရာဝန်ကြီးကလည်းတော့ဆင်းလို့ရပြီဆိုတော့လည်းဆေးရုံကဆင်းသွားတာဟာဘယ်တော့ဆင်းသွားလဲဆင်းသွားတာကြာပြီလားဗျဟုတ်နင်းတော့ကြာပါပြီသူ့ပြင်စင်ကြောင့်တခုမှပြန်တယ်မသွားဘူးဒီနာလူနာတွေအားလုံးပြေးသွားတာဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျရပါတယ်ခါရှိနေတာစိတ်ရင်ပြန်လို့မဖြစ်ဘူးအမေခုလို့ဖြစ်ရတာငါကြောင်လို့ဆွဆွဲနေကြမှာအိမ်မှာအမေလည်းမရှိတော့ဘူးဆိုတော့ငါဘလို့မျက်နာနဲ့အိမ်ပေါ်ပြန်တက်ရမှာလဲရှင်နာတော့မပြန်ရောငါဘယ်လိုသွားရမှာလဲဘာဆန်လို့စီပဲသွားရင်ကောင်းလားဟုတ်တယ်ဆန်နူစီသွားရပဲကောင်းတယ်။ငါမရှိရင်ရင်းနသားလူတွေကဝမ်းသာနေကြမှာပါ။ဘာဆန်နူစီသွားတာအကောင်းဆုံးပဲ။ဟာမြမြဦးနဲ့တော်တော်ရှိလား။ဆရာကြီးကတော့ကုမ္ပဏီသွားတယ်။ဒေါ်လေးတော့ပုံမှန်ရှိရသွားခေါ်ပြရ။ဟောအေးငါတို့တခြားလောက်သွားခေါ်ပြစမ်းပါ။ငါအရေးကိစ္စပြောချင်တော့မမလေးကဘာဖြစ်လို့လဲ။နေရလေခေါ်မသာခေါ်စမ်းပါသွား猫咪阿姨จองပြောเสียชิลุซอ阿姨บาผิดลุเลยโอเค阿姨ซี้ยองอ่ะซี้มีแหละอะจองจนเราเดียวไล่ล่ะอ่ะอู้มุยุเมจิรอเลยอู้มุยะเปลี่ยนไม่ออกดีกว่าเปล่าเลยอะดรอเนี่ย阿姨อัศเตยมายาแล้วไม่ดีครับเนี่ยใช่เอง
အကြီးစင်းရွာစင်းနေဆိုတာတော့မောင်မျိုးပြောမှအခုမှသိရတာ။အော်လမ်းမမြလွှဲသွားတာလား။မဖြစ်နိုင်ဘူးတော်တော်။ဟိုကျွန်တော်စေးရုံရောက်တော့လေစေးရုံကစင်းသွားတာကြာပြီတဲ့။ဆရာဝန်ကြီးကစင်းဝင်ပေးလိုက်တာနဲ့ချက်ချင်းစင်းသွားတာတဲ့။ဟောကျွန်တော်တို့လမ်းမလွှဲတာတော့မဖြစ်နိုင်ဘူးတော်တော်။ဒါဆိုရင်သူဘယ်များသွားနေပါလိမ့်နော်။ဟုတ်လေ။မမကြီးစီများသွားသလားမသိဘူးနော်။ဟဲ့ထောင်ဆိုတာကလေဝင်စင်တိုင်းဝင်ထွက်ချင်တိုင်းထွက်လို့ရတဲ့နေရာမဟုတ်ဘူးတကယ်ဆိုရင်သူစေးရုံစင်တာနဲ့အိမ်ကိုတမ်းပြီးပြန်လာတင်တာပေါ့ကျွန်တော်ရောက်လာမယ်ဆိုတာကိုသိရတာနဲ့ဟိုဘာလို့မဆောက်မထွက်သွားရလဲမသိပါဘူး तू အိမ်ညပြန်မလာရဲလို့လား तू မှတခြားသွားကြနေရာလည်းမရှိပါဘူးဟာဟိုတို့တော့ဦးမြတ်ဆန်အိမ်ရှိမှသွားလားမသိဘူးအရှိရှိမှသွားတယ်ဆိုလို့ဦးမြတ်ဆန်အိမ်ပဲရှိတာအဟိုဟိုလာတယ်တော့ကျွန်တော်လိုက်သွားလိုက်မယ်နော်အေးအေးတွေးလို့ရှိရင်အိမ်ပြန်ခေါ်လာခဲ့နော်ဟုတ်ကဲ့ပါတော့ကျွန်တော်လိုက်သွားလိုက်မယ်အေးအေးဆန်နောအောငါ့ကိုကြည်ကြည်ပြူပြူပြန်လက်ခံကြပါမလကောင်းနေတဖက်သားရဲ့အားနဲ့ချက်ကိုလည်းနှိမ်ညင်ကြတယ်လောဘတွေကလည်းကြီးလိုက်ကြတာရလီလူလီအိုတဆိတ်ဆိုတာမျိုးထင်ပါရဲ့ဘာဖြစ်လို့လဲမတ်ရွှေရဘာဖြစ်ရမှာလဲအေးဒီအိမ်ကိုဝယ်တဲ့လူတွေကဒီအိမ်ကလူတတ်မှုဖြစ်ထားတဲ့အိမ်ဆိုပြီးတန်ရတန်ချင်းထက်ဈေးတဝက်တောင်းမှပေးပြီးမဝယ်ခြင်းကြဘူးငါလည်းလေဒီအိမ်နဲ့လေအလုံးမဖြစ်လို့သာရောင်းရမှာတိတ်ပြီးရောင်းကျင်လာတာမဟုတ်ဘူးမတရားဈေးနေလို့ရတော့လीငါရောင်းကိုမရောင်းဘူးအဲ့ဒါလေညီတို့ကြောင့်ဖြစ်တာသိလားညီတို့ပြဿနာချုပ်လို့ဖြစ်တာငါကငါနေတော့လေဘာပြဿနာမှမဖြစ်ဘူးဒါကြောင့်မို့ချစ်လူကြီးတွေကပြောတာချင်းနဲ့ချောင်းလဲမကယ်နဲ့တဲ့ငါကမှားတာပါအေးငါမှားတာပါဟွန်းပြောလိုက်တော့မျက်နှာငယ်လေးနဲ့တနာအောင်လောက်ပြနေသေးတယ်ဒီရောက်လာမှာပဲငါ့ရင်ဖွတ်တက်တော့တာပဲဖွတ်တောင်မှလေတကောင်တောင်မဟုတ်နှစ်ကောင်တောင်ဖွတ်နှစ်ကောင်မှွေမှာပဲငါလည်းလေအိမ်ရောက်ပြီးပြောင်းပြရမယ်ဘွာဖြစ်နေပြီဒီလေရှုပ်ပါလားဘာဆန်မေးမြအဘာဆန်ရှိတယ်လာပြီလာပြီဘယ်သူများတော့ဘာသာကျွန်တော်မျိုးတွန်းတိတ်ပါလားဟုတ်မမျိုးတွန်းတိတ်ဟုတ်မိမေရလက်လာတယ်ဆေးဝင်ရောက်တယ်မလားအကြီးအချင်းတွေမနဲ့နေသေးလဲတို့ကလာကြည့်မယ်မဲစိတ်သွားနေကိုမပွားဘူးကွာဟောဘယ်နဲ့မတ်တက်ကြီးစကားပြောနေတာထိုင်ပါဦးခတာအကြီးရောညီကောင်းရဲ့လားဘယ်တော့တော့များဆေးဝင်မှာချင်းမယ်အကြီးဒီမနဲ့ပဲဆေးဝင်ဆင်းသွားတယ်ဟင်အကြီးတော့အိမ်ကိုလည်းပြန်မရောက်တော့ဘူးအကြီးပြောင်းနေတယ်ဟုတ်တော့ဟင်အကြီးပြောင်းနေရဟဲ့လားဘယ်လိုပြောင်းသွားတာလဲစေးဝန်ဆင်းတော့ကလာခေါ်တဲ့သူကမသိဘူးလားသူစေးဝန်ဆင်းတော့ဘယ်သူမှမသိလိုက်ဘူးလေဘာဆိုင်သူတယောက်တည်းဆင်းသွားတာဟင်အဲ့ဒါဆိုစေးဝန်ကဆင်းတာဟုတ်ကဲ့လားထမှန်ပြေးတာလားလို့ဘာဖြစ်လို့ထွက်ပြေးရမှာတော့မေမြရဲ့သူ့ကိုဘယ်သူကပါတော့မှမလို့တော့ပြောလို့မရဘူးလေတော့အကြီးကမမောင်ဦးနဲ့စကားများပြီးတော့ထွက်ပြေးလာတာဆိုခုမမောင်ဦးသေးပြီဆိုတော့သူ့ကိုအမှုပါမှာစိုးလို့ထွက်ပြေးလာတာမဖြစ်နိုင်ဘူးအတိအပြင်မရှိရလေရှောက်ပြောနေစမ်းပါလေသူ့ကအမှုပါမယ်ဆိုရင်ဆေးရုံမာရဲကဖမ်းလိုက်ပြီဒါဆိုရင်အကြီးကဘယ်မြန်ရောက်နေပါလဲဖဲပြောက်နေရတယ်သူ့စမ်းမိတာတော့အခုရှိတယ်
ยี่อาเสียงงาเสียงงาซะสู้อ่านเนี่ยพี่รอดีลั้นมามุ้มเมดาโหลดีลิเลจะตัวราโหลบ่ผิดนะเอ้าจริงบ่ผิดน่ะเอาเทนน่ะบ้าซะจนเราซ้อมตะคอกตีรอฉีดินตลอดก้าวหนีไปดูก้าวเดียวโหลผิดนี่ถ้าสออี้เนี่ยเบี้ยเมี้ยหยอกนี่บาเลยอี้มาแหละตะชาตั้วเนี่ยเนี่ยไม่ศีลรู้สู้รอ ภาษาหนูชิมาเมียยောက်นี่มะล่ะโจนเราลาเมจิดาเปียดีอยู่ไล่ย่อมมะล่ะอูกวยแต่ยีนะซะไอ้มาเล่ไม่ศีดีไอ้เนี่ยย่อมมะล่ะอูสู่รออืมอี้เตี่ยวเปลี่ยนมาตั้วนี่บาเลยอี้มาตะชาตั้วเนี่ยเนี่ยမျိုးหูเซ็นซ้ําไม่ได้บาศีล่ะภาษาจุติยะซะหลอกก็รออี้อเนกะณีเซ็นตรงอ่ะ ไม่สวยบ้องเนี่ยแหละไม่ใช่เออตักสู่ตักนี่ได้เฉยมาတော့ตะเงินจีนอติยะมะล่ะสู่ราတော့ไม่ပြောတတ်ဘူးရှင်